ကျွမ်းကျင်တဲ့ယင်းနှိမ့်မြုံနှံသူဖြစ်ဖို့စာအုပ်လေးရဲ့နောက်ဆုံးအပိုင်းဖြစ်ပါတယ်ခင်ဗျာ။အခန်း41တတိတွေဆင်းရဲသွားတာဘာကြောင့်လူတွေပြောတာကျွန်တော်မကြာခဏကြားဘူးတဲ့။ငါပတ်စံတွေအများကြီးရရင်ငွေပြဿနာပြီးသွားမယ်တဲ့။တကယ်ဖြစ်ရမှာသူတို့ရဲ့ပြဿနာအသက်ကစရုံပဲရှိတာရှိပါသေးတယ်။အသက်ဆက်ဆက်တတိတွေမြုံကနေမွေးသွားရတဲ့အကြောင်းရင်းတစ်ခုကငွေပြဿနာအသက်တွေကိုအကျဉ်းဟောင်းတွေနဲ့ကင်တွယ်ဖြေရှင်းကြလို့ပါပဲ။ကျွန်တော်ဟာကံမဏီကြီးနှစ်ခုကိုမူလပိုင်ရှင်တွေထက်တောင်အောင်တီထောင်ခဲ့ပေမဲ့အချိန်တို့တွေမှာတစ်ခုပြစ်တစ်ခုပြစ်သွားခဲ့ရပါလေ။တတိဖြစ်ဖြစ်ရဲ့တင်ကြားညွှန်ကြားခြင်းနဲ့တတိယကံမဏီကိုဆက်ထောင်ပြပါလေ။ဆင်းရဲဖြစ်ဖြစ်ကကျွန်တော်စီးပွားရေးအတက်အကျကိုမြင်ပြီးလန့်သွားပါလေ။သူမျက်စိအောက်တွင်ကဘာထိတ်မှတက်ရက်ပြရာကတမင်းနဲ့အတွင်မြောင်းနဲ့ရောက်သွားတာကိုတတိဖီဖီကကျွန်တော်အတွက်ဝမ်းသာပြီးမီလန်နာအများစုဟာသူတို့အကြီးအကျယ်မအောင်မြင်ခင်ကံမဏီ3ခုလောက်ပျက်စီးခဲ့ရတာကွာအခုမင်းကနှစ်ခုပဲပြစ်သေးတယ်တာမန်လူတွေကဒီလိုစီးပွားရေးလုပ်ငန်းပျက်စီးဆုံးရှုံးတာမျိုးကြုံဘူးတာမဟုတ်ဘူးဒါဟာငွေအားလုံးရဲ့90ရာခိုင်နှုန်းကို10ရာခိုင်နှုန်းလောက်ကသာထိန်းချုပ်ထားနိုင်တဲ့အကြောင်းရင်းပဲကျွန်တော်တန်းချီရအောင်လုပ်ပြီးတန်းချီဆုံးရှုံးတဲ့အဖြစ်ကိုကြုံပြီးတဲ့နောက်အရေးကြီးတဲ့မေးခွန်းတစ်ခုအမေးခံရပါတယ်။တတိယရေဘာကြောင့်ဒေဝါလီခံကြရတာလဲတဲ့။ကျွန်တော်ရဲ့အတွေ့အကြုံအရအဲ့ဒါလိုဖြစ်ရတဲ့အကြောင်းရင်းတွေကိုထုတ်ပြမိပါတယ်။တဲ့။ဆင်းဆင်းရဲရဲကြီးပြင်းလာရတဲ့လူတွေအဖို့ငွေတွေတပုံကြီးဘယ်လိုကံရမှန်းမသိကြလို့ပါ။အစကနဦးမှာတင်ပြခဲ့သလိုငွေမရှိတာပြဿနာဖြစ်သလိုငွေအမြောက်အများပုံနေတာကလည်းပြဿနာကြုံရပါလေ။အရာမှငွေတို့ကြီးကိုလေးလေးမားမားသုံးတတ်ဖို့လေ့ကျင့်မထားရင်ဒါမှမဟုတ်သူ့ဘေးမှာအကြံပေးပို့ကိုကောင်မရှိရင်တော့ဗန်ထဲမှာသွားသိမ့်ခြင်းသိမ့်မသိမ့်ရင်ပြုတ်ပြုတ်ပြုံးကုန်ပဲရှိပါလိမ့်မယ်။တတိဖြစ်ဖြစ်စကားအရာဆိုရင်တော့ငွေကမင်းတို့ကိုချမ်းသာအောင်တက်တက်လုံမပေးနိုင်ပါဘူး။စင်စစ်တော့ငွေကမင်းကိုချမ်းသာအောင်ရောဆင်းရဲအောင်ပါလုပ်နိုင်တဲ့အစွမ်းရှိတာကဒီအချက်ကိုတည်တည်ပြမဲ့လူတွေတန်းပေါင်းထောင်ရှိပြီးရှိနေတယ်။တချို့ကလည်းငွေလေးရွှင်လာတာနဲ့သုံးပြတာနဲ့မွေးရတာပဲ။တချို့ကြတော့အကျွေးတောင်ပို့ထူသွားသေးတယ်လို့။တမိုင်းတစ်ချောင်းလုံးမှာစီးပွားရေးအကောင်းဆုံးလို့ဆိုကြတဲ့ဒီနေ့ခကြီးမှာဒီဝါလီခံပြီးဗန်ကျွေးသိမ့်ခံရတဲ့အဖြစ်အဆိုးတွေနည်းနည်းနုံနုံမှမဟုတ်တာ။လူတွေဟာပိုင်ဆိုင်မှုလို့ထင်ကြတဲ့ပေးဆက်ရမယ့်ပစ္စည်းတွေငွေရတာနဲ့ဝယ်ပြကြတာကိုနောက်လာမယ့်နေ့ငယ်နေ့ငယ်အတွင်းမှာလဲဒီနေ့နေချင်းညချင်းမီလန်နာဖြစ်ချင်ကြသူတွေမီလန်နာလေးတွေဟာဝယ်ကြည့်စီမံခန့်ခွဲမှုမကျွမ်းကျင်တာနဲ့စီးပွားရေးဒုက္ခကြုံပြီးမျက်ဖြူဆိုင်ကြကုန်မှာမြင်ရသေးရဲ့နေ့ငွေရလာရင်လူတွေဟာမြူပြီးအောက်ခြေလွတ်ကုန်ကြတယ်မွေးရစေတုံးမိသလိုစိတ်တက်ကြွသွားကြတယ်တတိဖြစ်ဖြစ်ကတော့လူတွေဟာငွေပုံနဲ့ထိမိတာနဲ့ထူးခြားတဲ့ညံတွေဝင်လာကြပြီးယူယူမိုက်မိုက်နဲ့ထင်ရဆိုင်ကုန်ကြတာပဲတဲ့သူတို့ကိုသူတို့ကဘာကြီးကိုကဆောင်းတင်နိုင်ပြီထင်ပြီးသူ့ဘီရင်ကတင်းချိုင်းကူကိုရွှေတိနဲ့သွန်းသလိုရင်းရံကကသုံးဖြစ်တော့သုံးဖြုံးဖြစ်တော့တာပဲကျွန်တော်ခွန်တော်အရာရှိဒိုင်ယန်ကနေဒီကလည်းကျွန်တော်တတိတော်တော်များများရဲ့အကြံပေးလုပ်ခဲ့ပါတယ်သူတို့တွေတန်းချီပြီးရတဲ့နောက်ငွေပြကြမသွားခင်မှာအလုတ်သုံးလုတ်လုံးလီရှိကြတယ်တက်ချက်လီဓမ္မမဟုတ်အပျော်စီမော်တော်ဖို့ဝယ်မယ်နှစ်တောလဲအမဲပြစ်ခီးသွားမယ်သုံးမယားကြီးကိုကွာရှင်းပြီးအသက်ငယ်ငယ်မယားငယ်လေးတွေယူမယ်ဒီလိုဖြစ်ပြီးဆိုတာနဲ့ကျွန်တော်လဲဘဝပြင်ပါကိုကြိုတင်ပြင်ဆင်ရတော့တာပဲလို့ဖွင့်ဟပါတယ်ကျွန်တော်ကထပ်နှမ်းပြုတ်ရရင်အကြောင်းပြချက်နံပါတ်1လို့ပဲလူတွေဟာပေးဆက်ရန်ဝဲကြတာဒါမှမဟုတ်ပိုင်ဆိုင်မှုနဲ့ကွာရှင်းတာပါပဲအဲ့ဒီပေးဆက်မှုတစ်ခုထပ်ဖန်တည်ပြီးနောက်ပေးဆက်မှုအသက်နဲ့လက်ထပ်ထားရလဲဆိုချင်ပါတယ်ဒီလိုနဲ့သူတို့လက်ထက်မှာနှစ်ခုတက်မကတဲ့ပေးဆက်မှုထုတ်ကြည့်ပိုက်မိသွားတော့တာပေါ့သုံးလက်ဖြားငွေတင်းနေပြီးဆိုတာနဲ့မိဟောင်းဆွေဟောင်းမိသက်ဆွေသက်တွေမျိုးဝိုင်းလာကြပါလိမ့်မယ်ပတ်စံချေးပါလို့လက်ဖြန့်လာတဲ့
ချက်သူခင်သူတွေကိုနိုးလို့ခေါင်းခါညှင်းဆန်ဖို့လူတော်တော်များများအဖို့ခက်နေတတ်ပါတယ်။ကျွန်တော်ကိုယ်တိုင်ဒီအဖြစ်မျိုးမကြုံရပေမဲ့ရုတ်တရက်တတိဖြစ်သွားတဲ့လူတွေမိသားစုပြိုကွဲအခင်မင်ပြစ်ကုန်ကြတာတွေ့ဘူးပါရဲ့။တတိပြပေကပညာပေးပါတယ်။မင်းချမ်းသာလာခြင်းမှာအရေးကြီးဆုံးကြွန့်ကျင်မှုတစ်ခုကနိုးဆိုတဲ့စကားကိုမင်းကုံမင်းနဲ့မင်းချက်ခင်တဲ့လူတွေကိုပြောနိုင်တဲ့အရေးချင်းမြင်မအောင်လုပ်ဖို့တဲ့။စိန်ခံမော်တော်ကြီးတွေနန်းတော်အင်ကြီးတွေဝဲတဲ့သူတွေဟာသူတို့ကိုယ်သူတို့နိုးလို့မငင်းနိုင်ခဲ့ကြသလိုမိသားစုတွေကိုအလိုလိုက်မိတဲ့ဖြစ်ပါပါ။ဒါကြောင့်နောက်ပိုင်းမှာသူတို့ခင်ဗျာအကျဉ်းညွန်နဲ့ကုန်ကြရတာပါပဲ။ပတ်စံထောလာပြီးဆိုရင်ငွေချေးချေသူတွေပေါ်လာရုံမကဗန်တွေကလည်းရုံရုံချီချီနဲ့ဝေတွေထတ်ထုတ်ချေးတာမျိုးကြုံရပါလိမ့်မယ်။ဒီအတွက်ငွေမလိုတဲ့အချိန်မှဗန်ကငွေချေးတယ်ဆိုတဲ့ဇိုးစကားပေါ်လာရတာပါ။အချိန်နေဆိုးသွားပြီဆိုရင်တော့ဆွေမျိုးတွေနဲ့မိတ်ဆွေတွေစီပေးထားတဲ့ငွေလေးတွေကိုကိုကအပြေးလွှတ်လိုက်တောင်းယုံမကဗန်ကလည်းသူရဆရာရှိတာတွေကိုမရရတဲ့အနေနဲ့လေဘဲညှစ်တောင်းတော့တာပါပဲ။လေပြုံးကလေးဝေတို့ကြီးရလိုက်သူတွေဟာပညာခံနဲ့အတွေ့အကြုံဘာမှမရှိပဲရင်းနှီးမြှုပ်နှံသူတွေဖြစ်လာကြပါလေ။ဒီနေရာမှာလည်းတတိဖေဖေပြောခဲ့တဲ့လူတွေဟာဝေတိုက်တူးမိလိုက်ကြတာနဲ့တပြိုင်နက်သူတို့ရဲ့စီးပွားရေးဉာဏ်ရည်မြင့်တက်သွားပြီလို့အောက်မေ့လိုက်ကြတာဟာပြုတ်ကျမဲ့အကြောင်းရင်းတစ်ချက်ပါပဲ။လူတယောက်ငွေတွေပုံတိုက်ရလိုက်ပြီဆိုရင်ပဲစတော့ပွဲစားတွေအိမ်ပွဲစားတွေရင်းနှီးမြှုပ်နှံမှုပွဲစားတွေစီကဖုန်းတွေတရဆက်ဝင်လာတော့တာပဲ။သူတို့ကိုပွဲစားလို့ခေါ်တဲ့အကြောင်းရင်းကမင်းကိုပြစ်အောင်လုံနိုင်တယ်လုံနိုင်တာပဲလို့ဆိုတာတတိဖြစ်ဖြစ်စကားပါပွဲစားကောင်းတွေကိုစော်ခတာမဟုတ်ပါဘူးတတိဖြစ်ဖြစ်ပြောတဲ့အတိုင်းဖောက်တယ်ချတာပါကျွန်တော်စိတ်ထင်သူတို့ကိုလည်းပွဲစားတယောက်ကတင်းတနီပြက်လုံးထုတ်ပြခဲ့တာဖြစ်ပုံရပါတယ်ကျွန်တော်ဘာဒေါ်လာ3သိန်း5သောင်းအမွေရလိုက်တဲ့မိသားစုမိတ်ဆွေတယောက်ရှိပါတယ်6လအတွက်မှာသူ့ငွေတွေကုန်သွားပါတယ်စေကွက်ကြောင့်မဟုတ်ပါဘူးသူပွဲစားကရိတ်သွားလို့ပါတိရသလောက်ဒီထောဘတ်အိုးကြီးကလူလိန်ပွဲစားကိုတမဟုတ်ချင်းပဲလူချမ်းသာဘဝစီပို့ပေးလိုက်ပါတဲ့ထောဘတ်အိုးဆိုတဲ့ဒိဗေကတော့ပွဲစားကရှယ်ယာတွေဝယ်ဖို့ရောင်းဖို့ပုံမှန်အကြံပေးပြီးချူရခံရတဲ့လူတယောက်ကိုညွှန်တာပါအဲ့ဒီလူကပွဲစားအတွက်ကော်မရှင်တွေမျက်မျက်လေးရစီတယ်လေဒီလိုလှူစားလှည့်စားတဲ့ပွဲစားမျိုးတွေကိုလက်ခံထားတဲ့ပွဲစားလုပ်ငန်းကုမ္ပဏီဟာအမဲဆက်ထင်ပြီးကြီးလေးစွာဒဏ်ရိုက်ခံရတဲ့ရှိပါတယ်။ဒါပေမဲ့ဒီအဖြစ်မျိုးတွေကဆက်ဖြစ်နေစေဒီစာအုပ်အစမှတင်ပြခဲ့တယ်လို့အတိမတ်ပြုခံရင်းနှီးမြှုပ်နှံသူရဲ့အရေးအချင်းကိုရှင်းလင်းချက်အရလူတယောက်ဟာငွေရှိရုံနဲ့မပြီးသေးပါဘူး။ငွေရှိတာဟာရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့နားလည်ပြီးဆိုတဲ့အဓိပ္ပာယ်ကိုမဆောင်ပါဘူး။ဒီနေ့ပူပူလောင်လောင်နဲ့ဈေးကောင်းနေတဲ့ stock ဈေးကွက်မှာကုမ္ပဏီအများပြားဟာလဲအတိမဲ့တဲ့လူတဦးချင်းလိုပဲရင်းနှီးမြှုပ်နှံမှုတွေမိုက်မဲစွာလုပ်နေကြပါတယ်ဈေးကွက်ထဲမှာငွေတွေတောင်းလို့ပို့နေတာကိုကြည့်ပြီးကုမ္ပဏီတွေဟာတခြားကုမ္ပဏီတွေကိုလိုက်ဝယ်ပြီးပိုင်ဆိုင်မှုဖြစ်ဖို့မျှော်လင့်နေကြတာကလားဒါဟာ M&A လို့ခေါ်တဲ့စီးပွားရေးတိုးချဲ့ခြင်းနဲ့ကုမ္ပဏီတွေပေါင်းခြင်းပဲဖြစ်ပါတယ်ပြဒနာကကံရီအများစုဟာအသက်တွေဖြစ်လို့ပေးဆက်ရန်ဖြစ်လာနိုင်တာပါတခါတလေကံမဏီကြီးတစ်ခုဟာကံမဏီငယ်လေးတစ်ခုကိုဝယ်လိုက်မိရာကဒုက္ခရောက်ပြီးပြုတ်သွားတဲ့တရကတွေရှိဘူးပါလေ၅စီဝတလန်လွတ်သွားတာကိုစိုးရင်စိတ်ကြောက်လဲကြောက်ကြတတ်ရဲ့ကျင်ပေါင်းများစွာဆိုသလိုလူတယောက်ဟာငွေကိုလူပွဲအမြင်နဲ့ကြည့်တတ်တယ်လို့စင်းရဲမှာကြောက်မှုကဘဝတစ်ချောင်းလုံးကြီးစိုးလွန်မှုနေပါတယ်စိတ်ပညာရှင်မိတ်ဆွေတယောက်ကပြောမှုတာတော့ကြောက်တဲ့အတိုင်းဖြစ်တတ်တယ်ဆိုတာပါပဲမှန်လိုက်လေချင်းပေါ့ဒါကြောင့်လဲကြွန့်ကျင်တဲ့ပညာရှင်ရင်းနှီးမြှုပ်နှံသူတွေဟာသူ့အဖွဲ့မှာစိတ်ပညာရှင်တယောက်ကိုပါထည့်ထားတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လဲအဲ့ဒီပုံကိုမျိုးကိုဖွဲ့ဝင်ဖြစ်ခံထားပါတယ်ကျွန်တော်မှလဲလူတိုင်းမှာရှိတဲ့ကြောက်စိတ်မျိုးကိနေတာပါစောစောကတင်ပြချက်တွေအရရင်းနှီးမြှုပ်နှံမှုဈေးကွက်မှာထက်ငွေတွေဆုံးရှုံးမဲ့လမ်းတွေအများကြီးရှိတာတော့မငြင်းတာပါဘူး6လူတွေဟာကောင်းတဲ့အသုံးစိတ်နဲ့
မကောင်းတဲ့အသုံးစိတ်ကိုခွဲခြားမသိတာလဲချမ်းသာပြီးမှပြန်ပွားရတဲ့အကြောင်းရင်းမှာပဲမကြာခဏဆိုသလိုကျွန်တော်စီးရင်ခိုင်ဒါမှမဟုတ်အခွန်တောင်းကန်ကရော့ဘတ်နောက်ဖေးအိမ်ခွက်တလုံးဝယ်လို့ရပြီလို့ဖုံးဆက်ပြောလာတယ်ရှိတယ်တနည်းပြောရရင်ငွေတွေပိုရှန်နေလို့ပြဿနာတက်နေတာမို့ပိုရှန်ငွေတွေကိုရင်းနှီးမြှုပ်နှံမှုတစ်ခုလုပ်ဖို့နှိုးဆော်တာပါချမ်းသာတဲ့လူတွေပိုချမ်းသာသွားတာကခွန်ဥပဒေရဲ့အကျိုးခံစားခွင့်တွေအရရင်းနှီးမြှုပ်နှံမှုတွေကိုပိုဝယ်နိုင်လို့ပဲဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ချမ်းသာအောင်လုပ်နိုင်ခဲ့ရမှာအရှိပိုင်းမှာဖော်ပြခဲ့တဲ့လေးမျက်နှာပိရမစ်ဟာလည်းအရေးပါခဲ့ပါတယ်အဲ့ဒီပုံစံတွေထဲမှာအသုံးစိတ်ဟာတောင့်တနေရာကပါခဲ့တာတွေ့ရပါလိမ့်မယ်အသုံးစိတ်ဟာကျွန်တော်တို့ကိုချမ်းသာတဲ့ချမ်းသာအောင်နဲ့ဆင်းရဲတဲ့ဆင်းရဲအောင်လုပ်နိုင်ပါတယ်တတိဖေဖေကလူတယောက်အနာဂတ်မှာချမ်းသာမလားဆင်းရဲမလားဆိုတာသူစီးပွားရေးအခြေပြပုံစံကအသုံးစိတ်တွေကိုကြည့်ယုံနဲ့တက်ဟဟောနိုင်နေရဲ့ကွလိမ္မာပါနဲ့တဲ့စီးပွားရေးလုပ်ငန်းပိုင်ရှင်နဲ့ရင်းနှီးမြှုပ်နှံသူတွေဟာဘယ်နေရာမျိုးမှာတုံးတင်နေဆိုတာသိပြီးအသုံးစိတ်ကိုထိန်းချုပ်နိုင်တယ်သုံးထိုက်တာကိုသုံးမသုံးထိုက်တာကိုမသုံးဘူးဆိုရင်ပိုင်ဆိုင်မှုတစ်ခုကိုဖန်တီးပြတဲ့နောက်တခြားပိုင်ဆိုင်မှုကိုထပ်ဝယ်ရင်ကလူချမ်းသာကြီးဖြစ်သွားနိုင်ပါတယ်ကျွန်တော်ငယ်ငယ်ကဟာဝိုင်ကမ်းခြေမှာလမ်းလျှောက်ရင်းနဲ့ပူပူနွေ့နွေ့သူဝယ်လိုက်တဲ့အဖို့တန်ဆုံးမြေနေရာတွေကိုလက်ညှိုးထုတ်ပြလို့ဒီမြေခွက်ကိုငါဝယ်နိုင်တာမဟုတ်ဘူးငါလုပ်ငန်းတွေကဝယ်ပေးတာกว่าလို့ပြောခဲ့တာကြားရမိပါသေးရဲ့ဝင်ငွေလမ်း၄ခွက်ပြစရာကဘီခွက်ဟာဒီလိုပိုင်ဆိုင်မှုတွေဝယ်ဖို့အခွင့်သာဆုံးနေရာပဲပေါ့နောက်ဆုံးသူလက်ချပေးတာကမင်းချမ်းသာခြင်းငွေတွေတပုံတစ်ခေါင်းချီရအောင်လုပ်နိုင်တဲ့စီမံခန့်တစ်ခုရှိရမှာဖြစ်တယ်လို့အဲ့လိုရလာတဲ့ဝင်ငွေတွေကိုလည်းမရခင်ကတည်းကဘာလို့မဲဆိုတဲ့စီမံကိန်းဆွဲထားရမယ်အဲ့ဒီစီမံကိန်းမျှမရှိရင်မကြခင်ငွေတွေဟာမင်းရှာတာတဲ့မြန်တဲ့နှုတ်နဲ့ပျောက်ပြစ်ဆုံးရှုံးသွားလိမ့်မယ်တဲ့ဒင်းကားကြောတစ်ဖက်အသုံးစိတ်အခွက်ကိုဂရုတစိုက်ကြည့်တဲ့လူဟာဒင်းကားစိတ်ရဲ့ကြောဘက်ကိုဖောက်ထွင်းမြင်နေတယ်လို့ပဲကွာတော်တော်များများလူတွေကအသုံးစိတ်ကိုအစိုးဘက်ကပဲကြည့်တတ်တာမို့ဆင်းရဲကြတာပေါ့အသုံးစိတ်ကကိုယ့်ကိုပိုချမ်းသာစေနိုင်တာကိုမြင်ပြီးဆိုရင်ဒင်းကားရဲ့ကြောဘက်ကိုမြင်တဲ့သဘောလိုပဲမှတ်တတိဖေဖေပြောခဲ့တဲ့စကားတွေပါပဲအသုံးစိတ်အခွက်ကိုဖောက်မြင်တာဟာအံ့ဖွယ်ကျွန်းရောက်တဲ့ Alice ပုံမြင်တဲ့က Alice ကြည်မှန်ကြည်ပြီးကိုယ့်ရောကာယတွေမြင်ရတာနဲ့လည်းမခြားပါဘူးမင်းဒင်းကားနှစ်ဖက်စလုံးကိုမြင်အောင်ကြည့်တတ်ခြင်းအပြင်မျော်လင့်ချက်ကြောက်စိတ်အာရုံခြောက်ခြားမှုတွေရှိနေတာသိလိမ့်မယ်ကျွန်တော်နဲ့သူတွေ့ဆုံတော့တခါစကားတစ်ခွန်းကြောင့်ကျွန်တော်ဟာလူစည်းရဲ့အဖြစ်ကတတိဖြစ်အောင်အထွေခေါ်တွေပြောင်းသွားရပါတယ်။ချန်တားရေးစီမံကိန်းချိထားခြင်းအပြင်အခွန်ဥပဒေ၊ကံမဏီဥပဒေနားလည်ပြီးတော့အသုံးစိတ်အကွက်ကနေတဆင့်ချမ်းသာအောင်လုပ်နိုင်တာပဲကွ။တာမန်လူတွေကတော့အသုံးစိတ်အတွက်ကြောင့်ဆင်းရဲကုန်ကြတယ်။မင်းချမ်းသာခြင်းရဲ့အသုံးစိတ်ကိုထိမ့်ဖို့နားလည်ရမယ်။တတိဖြစ်ပြီးပြောတဲ့ဒိဘေကဒင်းကားရဲ့ကြောတစ်ဖက်ကိုပါမြင်ဖို့ပြောရရပါတယ်။ဝင်ဝင်နေပြီသုံးငွေများနေရင်ကောကောင်းပါမလားအခုနောက်ဆုံးစာဖိုက်တွေမှာတိတ်အရေးကြီးတဲ့ idea တွေပါပါတယ်တတိဖေဖေကပြောခဲ့တယ်မဟုတ်လားငွေဆိုတာ idea တစ်ခုပါကွာလို့ကဲဒီတော့ဝင်ဝင်နေပြီအသုံးတွေများနေတာကောင်းပါမလားတင်ကနှစ်ဖက်သဘောတရားကိုနားလည်သူအဖို့တော့ကောင်းတယ်လို့ဆိုပါလိမ့်မယ်စင်းရဲသားတွေကဝင်ငွေထွင်ငွေမျှမှဝင်ငွေကထွင်ငွေထက်ပိုမှကောင်းတယ်လို့ယူဆကြတာကြောင့်ဆက်ဆင်းရနေကြတာဝင်ငွေနည်းခြင်းနည်းပါစေရင်းနှီးမြှုပ်နှံမှုမှာသုံးတဲ့ငွေကများနေတာဟာချမ်းသာမဲ့လက္ခဏာပဲပေါ့ဒီအချက်ကိုနားလည်ဖို့တက်နိုင်ဆုံးစူးစမ်းပါဒီလိုနားလည်ထားရင်လုပ်ငန်းဖန်တီးဖို့ပိုင်ဆိုင်မှုတည်ဆောက်ဖို့ငွေတွေတက်ယူဖို့တိတ်ညံမသွားတော့ဘူးတခါ90 10စီးကန်းကိုလေးလာပြန်တော့လေလူ90ရာခိုင်နှုန်းဟာငွေအလုံးရဲ့10ရာခိုင်နှုန်းသာရရတဲ့အကြောင်းရင်းဟာဝင်ငွေမြင့်မားပြီးသုံးငွေချော့ချခြင်းတဲ့သူတွေဖြစ်နေတဲ့အချက်ကိုတွေးရပြန်ပါတယ်။ကမ္ဘာပေါ်မှာငွေတွေအပြည့်အစုံရှိနေသေးပါပဲ။ဒါပေမဲ့ idea ကောင်းကောင်းနဲ့ယူတတ်မှရမှာပါ။လူတွေဟာငွေနဲ့ပတ်သက်တဲ့အတွေ့အမြင်တွေကိုသူတို့ခေါင်းထဲကမပြောင်းသေးတော့ကမ္ဘာတစ်ဖက်ကငွေပုံကြီးကိုမြင်နိုင်မှာမဟုတ်သလို10ရာခိုင်နှုန်းသာပိုင်ဆိုင်တဲ့
လူ90ရာခိုင်နှုန်းထက်ကဆင်းရဲတဲ့နေ့နေ့လေးအမွဲလို့တတိပိပိကပြောခဲ့ပါတယ်။ကောင်းပြီဒီတော့သုံးငွေများပြီးဝင်ငွေလျှော့တာကချမ်းသာအောင်လုပ်နိုင်မလုပ်နိုင်ကြည့်ရအောင်။လမ်းညွှန်ချက်တစ်ခုပါနဲ့ကြွန့်ကျင်တဲ့ရင်းနှီးမြှုပ်နှံသူတွေဟာအခွန်ဥပဒေနဲ့ကံမီဥပဒေတွေကိုတရားဝင်အသုံးချပြီးအသုံးစိတ်တွေကိုဝင်ငွေအကွက်ထဲပြန်သွင်းတတ်ကြပါတယ်။အောက်ကဝင်ငွေအခြေပြပုံစံဟာကျွမ်းကျင်ရင်းနှီးမြှုပ်နှံသူတယောက်ရဲ့လုံရက်ကိုဖော်ပြနေပါတယ်။တနည်းဒိဋ္ဌိကျဲတတိဆရာကိုင်းတို့ကကမ္ဘာတစ်ဝှမ်းရဲ့ဒေါ်လာ90ရာခိုင်နှုန်းကိုရယူတဲ့ပုံစံပဲပေါ့။ဒီနေရာမှာဝင်ငွေနဲ့ပြီးအသုံးစိတ်မြင်မာတာဟာချမ်းသာအောင်ဘယ်လိုလုပ်ပေးသလဲဆိုတာရှင်းပြဖို့လိုပါအောင်ပေါ့မလား။ဘာကြောင့်ဘယ်လိုဖြစ်သွားတယ်ဆိုတာနားလည်ရင်ပဲကမ္ဘာငွေတို့ကြီးကိုမြင်တော့ပြီထင်ပါရဲ့။လူ90ရာခိုင်နှုန်းကငွေ10ရာခိုင်နှုန်းပဲရတဲ့ပုံစံကဒီလိုပါ။အထက်ကပုံစံဟာကျောက်အိမ်ဟာပိုင်ဆိုင်မှုတစ်ခုပဲလို့အလင်းနဲ့ပြောလာသူတယောက်ရဲ့ပုံစံလည်းဖြစ်ပါတယ်။ကြည့်လေပုံစံရကိုဝင်လာတဲ့ငွေတွေကအသုံးစိတ်အကွက်ကထွက်သွားလိုက်တာပြန်လာဖို့မလွယ်သလိုဝင်လာမယ်ဆိုတာတောင်းချက်ချင်းပြန်ဝင်လာမှာမဟုတ်တော့ပါဘူး။တကယ်လို့နောက်လူတယောက်ကကျွန်တော်ငွေတွေလဆင်ဆုံရှုံသွားပေမဲ့အစိုးရကဒီငွေတွေကိုအခွန်လုံချင်းခွင့်ပေးတယ်လို့ပြောလာတာဟာကျွန်တော်ယင်းနှိမ့်ညွတ်မှုအပေါ်မှာငွေသွင်းတာကိုအစိုးရကငွေပေါ်အောင်အခွန်လုံချင်းခွင့်ပေးတယ်လို့ပြောတာနဲ့ဘာမှမခြားပါဘူး။မင်းမသုံးငွေအကွက်ကပတ်စံတွေဝင်ငွေအကွက်ထဲပြန်လှည့်ဝင်လာတာယာကင်တို့ဘယ်လောက်ရှိမလဲလို့တတိပိပိကကျွန်တော်ကိုမေးခွန်းထုတ်ပါတယ်။ဒီအကြောင်းအရာကိုသူကကျွန်တော်နဲ့နိုင်ပေါင်းများစွာဆွေးနွေးပြီးအဖြေရှာပေးတာပါ။သူ့ရဲ့ရှူထောင်ကကြည့်လိုက်တော့လူများစုမမြင်နိုင်တဲ့လုံးဝကွာခြားတဲ့လောကတစ်ခုကိုမြင်လိုက်ရပါတယ်။အလုတ်ကိုချွေတတိကျလှုပ်ပြီးငွေကိုချိုးချံတုံးနေတဲ့လူတွေရဲ့လောကနဲ့မတူခြားနားလောက်အောင်တရရိပ်ကြောဝချမ်းသာနေတဲ့လောကပေါ့။တတိပိပိရဲ့မိကွန်းကိုခမားကိုယ်တိုင်ခမားပြန်မေးကြည့်ပါ။အဖြေမှန်ရပြီဆိုရင်ငွေတွေတတဲတဲပန်းထွက်နေတဲ့ငွေပန်းကြီးကိုခမားမြင်ပြီးအာရပါရသွားခတ်ရုံပဲရှိတော့တာပေါ့ဒီအိုင်ဒီယာကိုသဘောမပေါက်ရင်မိတ်ဆွေတယောက်ကိုပြပြီးဆွေးနွေးကြည့်ပါနားလည်ပြီဆိုရင်တော့ကျွမ်းကျင်ရင်းနှီးမြှုပ်နှံသူတွေဘယ်လိုလုပ်တယ်ဆိုတာသိသွားပါလိမ့်မယ်ဒီစားကိုထက်ထက်ကကဖတ်ရင်ပူရှင်းသွားမှသိကြပါတယ်ကဘာပေါ်မှာဝေရှာတယ်ဆိုတဲ့လူတယောက်ရဲ့ရှုထောင့်အမြင်ကိုကဘာပေါ်မှာငွေတွေအော့တိုက်နေတာပဲဆိုတော့ရှုထောင့်အမြင်နဲ့ပြောင်းလဲပြအောင်ဒီစာအုပ်ကိုရေးထားတာပါကိုယ့်ရဲ့ဈေးကွက်လုပ်ငန်းရဲ့တန်ဖိုးကိုယ့်ရဲ့ဈေးကွက်လုပ်ငန်းကံပဏီတွေကိုကျွန်တော်မကြာခဏပြောမိပါတယ်ခင်ဗျားတို့ဟာခင်ဗျားတို့လုပ်ငန်းရဲ့တန်ဖိုးကိုတကယ်မသိဘူးလို့ဒီလိုဘာကြောင့်ပြောရတယ်ဆိုတော့များသောအားဖြင့်သူတို့ဟာဒီလုပ်ငန်းမျိုးကငွေဘလောက်ထွက်လာမလဲဆိုတာလောက်သာအယုံဆိုင်နေကြတာမဟုတ်ပဲကျွန်တော်ကသူတို့ကိုငွေဘလောက်ရအောင်လုပ်နိုင်တယ်ဆိုတာထက်အခွန်မဆောင်ခင်ငွေအမြောက်များရင်းနှီးမြှုပ်နှံနိုင်တာကပိုအရေးကြီးတယ်ဆိုတာထောက်ပြသတိပေးပါတယ်ဒါမျိုးကိုဤအကန့်ကလောကလက္ခဏာဝန်ထမ်းတွေမလုပ်နိုင်ပါဘူးကျွန်တော်ပြောတော့ဒီအကျိုးကျေးဇူးဟာကိုယ့်ရဲ့ဈေးကွက်လုပ်ငန်းကအကြီးအမားဆုံးရနိုင်တဲ့အခွင့်ကောင်းပဲလို့ယူဆပါတယ်ဒီလုပ်ငန်းကိုနိုင်နိုင်နဲ့ဖိဖိစီစီလုပ်နိုင်ရင်သူမတူအောင်ချမ်းသာမှကျင်းတည်တာပဲ။ကိုယ့်ရဲ့ဈေးကွက်ကဒေါ်လာတန်းတွေ10ခန်းရှိပြီးပွားခဲ့တဲ့ကျွန်တော်မိတ်ဆွေတွေဝဲပြာကြကုန်တာလဲရဝထထင်တွေ့ခဲ့ဥပါရဲ့။ကျွန်တော်ဟာကိုယ့်ရဲ့ဈေးကွက်မှာဦးစီးခေါင်းဆောင်လုပ်နေသူတွေကိုတွေ့တိုင်းသူတို့လုပ်ငန်းရဲ့အဓိကအပိုင်းဟာလူတွေငွေထင်းတူးရအောင်ပညာသင်ပေးဖို့ဖြစ်ကြောင်းနဲ့ရှာရတဲ့ငွေတွေကိုဘယ်လိုထင်းထင်းကန်တွေရမယ်ဆိုတာလက်ညွန်ပြဖို့လိုကြောင်းနှိုးဆော်လေးရှိတယ်။သူတို့သုံးဆွဲတဲ့အပေါ်မူတည်ပြီးအဆုံးမှာချမ်းသာစင်ရဲ့ကွဲပြားသွားနိုင်ပုံကိုလည်းသင်ပေးခိုင်းမိတာပေါ့လုပ်ငန်းတစ်ခုထက်အများကြီးရှိတာပိုကောင်းပါတယ်ကိုယ့်ရဲ့ဈေးကွက်ကလာသူတွေတင်သူတို့လုပ်ငန်းရဲ့တန်ဖိုးကိုအမှန်ကန်မသိတာမဟုတ်ပါဘူးစီးပွားရေးလုပ်ငန်းတူထောင်တဲ့စုံးတီထွင်နေလဲအလားတူနားမလဲတာတွေ့ရပါတယ်ဒီလိုဖြစ်ရတာဟာဒီနေ့ခက်ဆားနေတဲ့လုပ်ငန်းထောင်ပြတာနဲ့ရောင်းဖို့တခုပဲစဉ်းစားနေကြတော့ပါ။ဒါဟာအခွန်ဥပဒေနဲ့ကံပဏီဥပဒေကိုအေးချိုတောက်ထတဲ့
ချင်ရင်းနှီးမြှုပ်နှံသူတွေရဲ့လုံထုံလုံနည်းကိုမသိကြတဲ့လုပ်ငန်းရှင်တွေရဲ့အိုင်ဒီယာသာဖြစ်ပါတယ်ဒီတော့လုပ်ငန်းထောင်ပြီးပိုင်ဆိုင်မှုတွေထပ်ဝေရမယ်အစားလုပ်ငန်းထောင်မှုရုံနဲ့ရောင်းပြက်အခွန်တွေဆောင်ဘဏ်ဒီမှာငွေတွေအပ်အလုပ်ကိုတက်ကနေပြန်စဖို့ပဲတက်ကြတာဆိုပါတော့ပြန်ရောက်ဖို့တက်တဲ့လုပ်ငန်းထောင်နဲ့မိတ်ဆွေတွေကျွန်တော်မှအများကြီးရှိတယ်မိတ်ဆွေနှစ်ယောက်ကတော့သူတို့ကုမ္ပဏီတွေကိုငွေလငင်းနဲ့ရောင်းထုတ်လိုက်ပြီးနောက်လုပ်ငန်းတစ်ခုထပ်ထောင်ရမှာတပြားမကျန်ကုန်ပါလျော90 10စီးကန်းကအစွမ်းပြလိုက်လို့သူတို့ဆုံးရှုံးရတာဆိုတဲ့မှတ်ပါတယ်အဲ့ဒီနှစ်ယောက်ကအသေးစားလုပ်ငန်းရှင် S ဘွားတွေကဘီဆိုတဲ့စီးပွားရေးလုပ်ငန်းကိုတက်ထောင်ကြတာကိုသူတို့လုပ်ငန်းကိုဘီတယောက်ထဲကပဲဝယ်သွားတာပါဝယ်သူတွေကဘီလုပ်ငန်းရဲ့မမြင်နိုင်တဲ့တန်ဖိုးတွေကိုနားလေတယ်ဒီလိုနဲ့ငနေနှစ်ယောက်ကတန်ပေါင်းများစွာရပြီးမှပြုတ်ပြုတ်ပြုံးသွားခြင်းပါပဲဝယ်တဲ့ပုဂ္ဂိုလ်ကဘီလနာသူကျဲကြီးဖြစ်သွားတဲ့ဇလန်ပါဘာနဲ့ကျွမ်းကျင်တဲ့လုပ်ငန်းရှင်နဲ့ယင်းနေမြုံနယ်သူတွေကလက်ထက်မှာလုပ်ငန်းကိုကင်ထနိုင်သမျှကင်ထပြီးတင်းကျင်းတဲ့ပိုင်ဆိုင်မှုမျိုးကိုရအောင်လုပ်ရမှာရွှေပင်ငွေပင်တွေစိုက်ပြီးကူးစားနေတော့တာပဲသူစားလို့ဝါပြီဆိုမှတခုချင်းထုတ်ရောင်းပြီးငွေတွေတဲ့ပြီးပြန်တော့တာကလားငါလုပ်ငန်းတစ်ခုထောင်တဲ့အဓိကအကြောင်းကအဲ့ဒီလုပ်ငန်းကဝယ်ပေးမဲ့ပိုင်ဆိုင်မှုတွေရဖို့ပဲဆိုတာတတိဖြစ်ဖြစ်ပြောတဲ့စကားပါဆုံးတီထွင်သူအများစုကတော့သူတို့ထောင်တဲ့လုပ်ငန်းတစ်ခုသာအပိုင်ရှိပါတယ်ဒါကြောင့်လဲစူပွန်ကော်ပိုရေးရှင်းဆိုတဲ့မဟာဘလူးကြီးတွေဖြစ်သွားကြတာလဲတပုံကြီးပါပဲအချုပ်ပြောရရင်ဥပဒေစည်းကမ်းရေးဆွဲသူတွေဆိုတာကလည်းအေယာမတတိကြီးတွေလေတုံးငွေရဲ့စွမ်းအားတကူဒါကြောင့်ငွေဘလောက်ရအောင်လုံနိုင်တယ်လဲဆိုတာထက်သုံးငွေတွေကပိုင်ဆိုင်မှုလားပေးဆက်မှုလား꽌ပြဖို့အရေးကြီးတယ်လို့ဆိုချင်ပါတယ်လူ90ရာခိုင်နှုန်းက10ရာခိုင်နှုန်းပဲရရှိတဲ့အကြောင်းရင်းတစ်ချက်ဟာဒီလူတွေအနေနဲ့ရတဲ့ငွေကိုဘယ်လို300မှန်မသိလို့ပဲဖြစ်ပါတယ်တတိပိပိကတော့တတိတယောက်ဟာအမိုက်ထဲကရွှေထုတ်တက်တယ်လို့ပြောမှုပါတယ်ဒါဆိုကျန်တဲ့လူတွေကရွှေကိုအမိုက်ဖြစ်အောင်လှုပ်ပစ်လိုက်တယ်လို့ပြောရတော့မှာပေါ့ဒီတော့တတိတွေဘာကြောင့်မွဲကုန်ရတာလဲဆိုတဲ့မေးခွန်းကိုအဖြစ်ထုတ်ပေးခဲ့ပါပြီ။ဆင်းရဲသားတွေဆင်းရဲမြဲဆင်းရဲတာနဲ့လူရတန်းစားတွေငွေအတွက်ပြုပြဲရုန်းကန်နေရတာတွေကလည်းဒီအကြောင်းတွေကြောင့်ပါပဲ။တတိတွေလူရတန်းစားတွေဆင်းရဲသားတွေဘဝပြည့်ရသမျှသူတို့အသုံးစိတ်ကိုသူတို့မမှန်ကန်ကန်မထင်းကွက်နိုင်လို့ပဲဆိုရပါလိမ့်မယ်။ငွေတွေသုံးပြီးချမ်းသာအောင်လုပ်မဲ့အစားသုံးတဲ့ငွေတွေကမွဲစေးဖော်ပေးလိုက်တာပဲ။ဖြစ်ပါတော့တယ်အပိုင်းကပြန်ပေးပါအခန်း40နှစ်ပြန်ပေးဖို့ပြင်ပြီးပြီလားအမှတ်30မြောက်ယင်းနှမြုံနှံသူထိန်းကွက်မှုပေးကမ်းခြင်းကိုထိန်းကွက်ခြင်းမကြသေးခင်ကကျွန်တော်နဲ့အထက်တန်းကျောင်းနေပဲဒဏ်နဲ့မျိုးထဲမှာဖြတ်သွားဖြတ်လာဆုံးမိရကသူကကောက်တီးသွားရဖို့ခေါ်ပါတယ်ကျွန်တော်ကမကစားတာလားနဲ့ရှိကြပေမဲ့တငယ်ချင်းဟောင်းတဲ့အတူစကားလေးပါလေးပြောမယ်ဆိုပြီးလိုက်သွားမိပါတယ်ကောက်တိကောက်ကားလေးလှဲ့ပတ်စီးရင်ကကျွန်တော်တို့ဘဝအခြေအနေတွေပြောကြတဲ့နောက်မှာသူ့လေတံမှာထိပါပုတ်ခတ်တဲ့စကားတွေပါလာတော့တာပဲအဲကျွန်တော်ကအငြင်းစားယူပြီးစီးပွားရေးလုပ်ငန်းတွေထောင်ခဲ့ရကလောလောဆယ်လက်ရှိလက်ထက်ရှိနေတဲ့ကုမ္ပဏီနှစ်ခုအထက်အနေတစ်ခုကိုအများဆန်လုပ်ပြီးတစ်ခုကိုကိုယ်ပိုင်ထားမဲ့အကြောင်းပြောလိုက်တာနဲ့သူကစိတ်ဆိုးသွားလို့ပဲပေါ့သူကကျွန်တော်ဟာလောဘကြီးတယ်ကိုယ်တပည့်ကိုစဉ်းစားတယ်မရှိစဉ်းစားတွေကိုခေါင်းပုံဖြတ်တယ်တဲ့သူပြောသမျှညီနားထောင်နေပြီးသွေးအေးသွားတဲ့အဆုံးမှာကျွန်တော်ကမင်းကဘာကြောင့်တတိတွေဟာလောဘကြီးတယ်ထင်ရတာလဲအိုးငါကလူစင်းရဲတွေဒုက္ခရောက်နေတာကိုတစ်ချိန်လုံးမြင်နေရတာကိုကချမ်းသာတဲ့လူတွေကသူတို့တွေဘာတစ်ခုမှလုံးမပေးဘူးဒီအတိုင်းလက်ပိုက်ကြည့်နေကြတာပဲသူကရှစ်နေတယောက်ဖြစ်ပြီးပတ်ဆက်မတက်နိုင်တဲ့သူတွေကိုအမှုကိုလိုက်ပြီးတယ်လေရှိသူနဲ့မရှိသူကြားကကွာဟချက်ဟာအမြဲကြီးမားနေတယ်။မွေးတေငက်ပြက်လို့မျောလက်ချက်ကင်းမဲ့နေတဲ့မိသားစုတွေလည်းမနေတော့ဘူး။အမေရိကန်နိုင်ငံသားတွေဖြစ်ပါလင်းတဲ့စိတ်ကူးအိမ်မက်လေးတောင်မှမက်ခွတ်မြမရတော့ပဲ။မင်းတို့လိုကောင်တွေကသာတနေ့တခြားပိုချမ်းသာလာတယ်။လုပ်ငန်းတွေထောင်ပြီးချမ်းသာအောင်သာလုပ်နေကြတယ်။မင်းလည်းချမ်းသာပြီးချမ်းသာဖို့သာဂယူဆိုင်တဲ့
မိုက်ကဲအဖေလိုလောဘအိုတတိကြီးနဲ့တူထက်တူလာပြီ။တန်းရဲ့ဒေါသကကောက်တီးရိုက်ရင်ပောက်ကွဲမှုအချိန်မတက်တော့တာနဲ့နောက်တနေ့ကျမှဟိုတယ်စားတော်ခန်းမှာပြန်တွေ့ဖို့နဲ့ကျွန်တော်လုံနေတာတွေကိုပြเสียရှိတယ်လို့ချိန်လိုက်တယ်။နောက်တနေ့မှတန်းကိုကျွန်တော်ရဲ့ဂိမ်းကစားချက်ကိုထုတ်ပြလိုက်တာပဲ။ဒီဂိမ်းဘုတ်ကဘာလို့ဖြစ်လဲ။ကျွန်တော်ကအများဆင်းရဲကြတာဟာဒီစီးပွားရေးပညာမတက်လို့ဆိုတော့ကျွန်တော်သီအိုရီကိုရှင်းပြပြီးဂိမ်းဘုတ်ကပညာပေးထားပုံနဲ့ရှင်းပြပါတယ်။ဒီဂိမ်းဘုတ်ကစီးပွားရေးလောကသုံးဝေါ်ဟာရတွေသင်ပေးပါတယ်။စကားလုံးတွေဟာဒုလူသားတွေရဲ့စွမ်းအားကောင်းတဲ့လက်နက်ကိရိယာအဲပိုင်းဆိုင်မှုပဲကွာ။အဲဒီစကားလုံးတွေဦးနှောက်ထဲဝင်သွားရင်အဲဒီဦးနှောက်တွေကတကယ်ဖြစ်ရှိမှုတွေကိုဖန်တီးပေးနေတာမဟုတ်လား။လူတွေဆင်းရဲဒုက္ခပြဿနာတက်ရတဲ့အကြောင်းရင်းကောင်းကောင်းမသိလို့ပဲဝေနဲ့ပတ်သက်တဲ့စကားလုံးတွေသင်မထားရတော့ဘဝတစ်ဆောင်လုံးငွေတော့ကရောက်ပြီးငွေတွေရုန်းကန်နေကြတာပဲပေါ့စပွဲတို့မှလေးကကော်ဖီနဲ့မုန့်တွေလာချပေးခြင်းမှာတန်ကရောင်စုံချေထားတဲ့ဂိမ်းဘုတ်ကိုလေးလာကြည့်နေပါတယ်ပြီးတော့ငော့တော်တော်လေးတန်နဲ့ဒီဂိမ်းဘုတ်တစ်ခုနဲ့စင်းမွေးတိမှုတွေကိုဆုံးသက်ဖို့ကြံနေတာလားကျွန်တော်ကခတ်ဟတ်ဟတ်လေးရေလိုက်ပြီဟာကွာငါအဲ့ဒါလောက်အားတဲ့အကောင်မြင်သလားမဟုတ်သေးပါဘူးကွာငါကလုပ်ငန်းပိုင်ရှင်ရင်းနှီးမြှုပ်နှံသူဖြစ်ချင်တဲ့လူတွေအတွက်ကာကြီးခါခွေတင်ပြတဲ့အစ်စ်မှာလုပ်ငန်းဝင်ငွေစီမံခန့်ခွဲမှုဟာချမ်းသာခြင်းတွေအတွက်လိုအပ်ဆုံးကအခြေခံကျွမ်းကျင်မှုပညာပဲလေဒါဆိုမင်းကချမ်းသာခြင်းတွေအတွက်ပဲဒီဂိမ်းကိုထွင်ပြီးစင်းရတာတွေအတွက်မဟုတ်ပေါ့ဒီလိုပါကွာငါခိမ့်ကဆင်းရဲချမ်းသာမြွေတတိဖြစ်ချင်တဲ့သူအားလုံးကိုရည်ညွှန်းတာပါတခုတော့ရှိတယ်မချမ်းသာခြင်းဘူးဆိုသူတွေအတွက်တော့ကုညီနိုင်မှာမဟုတ်ဘူးတနည်းပြောရရင်သူတို့ကိုသူတို့ဆင်းရဲတွင်ကမထွက်ချင်တော့ရင်တော့ဘသူကကယ်နိုင်ပါလဲဩမင်းစကားကငါတက်တဲ့လုံးလူလူကုညီနေတဲ့အလုပ်ကအလကားပဲလို့ပြောချင်တာလားအာဒီလိုတော့မထင်လိုက်ပါနဲ့တကယ်ချင်းလောကကြီးမှာကယ်လို့ရတဲ့လူရှိသလိုကဲလို့မရတဲ့လူတွေလည်းရှိတယ်မဟုတ်လားကျွန်တော်စကားကသူ့ကိုတူဝေသွားစေပါတယ်ဒီနောက်စင်းစင်းဆဆနဲ့အေးငါတို့တရားကြီးလောကမှာလေငါကအကြံပေးတာကိုမလိုက်နာတဲ့လူတွေရှိသားပဲသူတို့ကိုတစ်နှစ်နှစ်နှစ်ကြာပြန်တွေ့တော့ခိုးမှုရမ်းကားမှုတွေနဲ့ပြန်ဖန်ခံရတာပဲကွအဲ့ဒါငါပြောနေအဲ့ဒါငါပြောနေတာပေါ့တကယ်ဝေးလျှော့ခြင်းတဲ့လူမဟုတ်ရင်အကောင်းဆုံးတက်ဆာနဲ့လေးချင်ခံတွေဘာမှတတ်နိုင်မှာမဟုတ်ဘူးစာကောင်းကောင်းမတင်ခြင်းနဲ့ចောင်းသားတရားဟာလေအတန်းထဲမှာအချင်းကုန်ပြီးတခြားလူတွေကိုအနှောက်ယှက်ပေးနေပါပဲစိတ်မဝင်စားရင်တင်ပေးဖို့ခက်တယ်ငါကငမန်းတွေနဲ့နဘန်းလုံးနေတာတင်ဖို့စိတ်မပါတာကိုမင်းစွတ်တင်းတင်ပေးဖို့ရမလားဒါပေမဲ့ခေါင်းရိပ်ထားတော့ဝါသနာပါတယ်နိုင်ပေါင်းများစွာလေးလာတယ်လေးကျင်တယ်ဈေးကြီးပြီးပြီးတနက်တက်တယ်အဲ့ဒါငါကူကတင်လို့စိတ်ရှိလို့ပေါ့ဒီနောက်တော့တတိဖေဖေကမိုက်နဲ့ကျွန်တော်ကိုတဒါရေရောဖို့နဲ့ရလာတဲ့ငွေတွေကိုပြန်ပြီးပေးကမ်းလှူဒန်းဖို့လဲတင်ပေးတဲ့အကြောင်းပြောပြလိုက်တယ်တတိဖေဖေရဲ့စီမံကိန်းနံပါတ်5အဆင့်ကိုရှင်းပြတယ်လို့ဂိမ်းဘုတ်မှလည်းထည့်ထားပုံကိုကြားသားလိုက်ပါတယ်ဂိမ်းဘုတ်ရဲ့အမြန်လမ်းကြောင်းပေါ်ကပန်းရောင်4000ကျပ်လေးထဲကစွန့်ချက်ပေးကမ်းမှုတွေပဲဖြစ်ပါတယ်အဲ့ဒီမှာကင်ဆာသုတေသနဗိမာန်ဖျားပေးတဲ့ဆုလက်ဆောင်စသဖြင့်ပါပါတယ်အမြန်လမ်းချောင်းကကစားကွက်ပြင်မှာပတ်ထားပြီးအတွင်းမှာပတ်နေတဲ့လမ်းချောင်းကိုတော့ကျွတ်ပြေးလမ်းဆင်းရဲတန်တရားလို့နာမည်ပေးထားပါတယ်မင်းဆိုလိုတာကအမြန်လမ်းထဲမှာပေးကမ်းလှူဒန်းမှုတွေရှိနေတယ်ပေါ့အေးအမြန်လမ်းပေါ်မှာစိတ်ကုအိမ်မဲ့နှစ်မျိုးရှိတယ်ကွတစ်မျိုးကကိုကိုကိုအလိုလိုက်တာဖြစ်ပြီးနောက်တစ်မျိုးကမင်းမှာပိုရှန်နေတဲ့ငွေတွေနဲ့ပောင်းချင်ကဘာကြီးကိုတာယာဖွင့်ပြအောင်ဖန်တီးပေးတဲ့စိတ်ကွအိမ်မဲ့ပဲမိုက်ဖေကတင်ပေးတဲ့အတိုင်းဆိုရင်မိုက်ကိုယ်တိုင်လည်းချမ်းသာသလောက်အလူတန်းရေရောရမှာပေါ့မိုက်ကရေရောလိုက်တယ်မှမပြောပါနဲ့တော့ဒါပေမဲ့သူကတိုးတိုးတိတ်တိတ်ချိတ်လူတာကွအေးဒီအထက်ကမှကဘာလူအဖွဲ့အစည်းကိုအများဆုံးငွေပြန်ပေးနိုင်တဲ့နည်းကိုလည်းတင်ပြပေးခဲ့သေးတယ်ကွအဲ့ဒါကတော့တတိဖြစ်အောင်အကြံပေးကူညီရင်းနဲ့ပညာဒါနလုပ်ပြီးပညာပေးဖို့ပဲဒါဟာရှေ့လူတွေရဲ့အစဉ်လာတိုင်းပါအမှန်ပါပဲ
ကျွန်တော်သူရဲ့ကောင်းဟီရိုကြီးဂျိုဆုရော့ဖ်ကတော့ကွန်တန်ရန်ပုံငွေဆိုပြီးကမ္ဘာနှံပြစီးပွားရေးဖွံ့ဖြိုးမှုတွေလုပ်ပေးနေပါတယ်။ဂျွန်ဒီရော့ဖဲလာဆိုရင်လူမှုကေဆေးဖောင်ဒေးရှင်းတာမကပဲချီကာဂိုတက္ကသိုလ်မှာငွေတွေပေါင်းလှူခဲ့သေးတယ်။အလားတူပဲစတန်ဖို့တက္ကသိုလ်ကြီးတဲပီးပီဂျူးစ်ကလည်းဂျူးစ်တက္ကသိုလ်ရဲ့လို့ထူထောင်ပေးတယ်။မဟာဘောကကြီးတွေဟာပညာရေးအစဉ်
သူတွေသွားတဲ့နောက်ပိုင်းအထိလဲသူ့အမွေထိန်တွေကိုဆက်လူတယ်သူမသိခင်ကပြောခဲ့တာတော့အဲ့လိုလူရတိုင်းမှာသူဝမ်းသာပီတိဖြစ်လို့မဆုံးတော့ဘူးတဲ့ပြီးတော့လူလေလူသိထင်ရှားလေနဲ့စီးပွားတက်လေဆိုပဲကွဒါဆိုသူကအသက်ရှင်စင်မှာအကြီးအကျယ်ချမ်းသာအောင်ကြံခဲ့တာဆိုပါတော့ကဲအခုမဲကိုယ်တိုင်ကတော့တတိဖဖရဲ့လမ်းစဉ်အတိုင်းဘယ်လိုလိုက်နာပြီးဘာတွေလုပ်တယ်လဲတို့ကလည်းစီးပွားရေးပညာတက်အမြောက်ကြီးကိုရည်ညွှန်းတဲ့ foundation တစ်ခုထောင်ထားတာပဲ cash pro game အမြတ်မယူဘဲနဲ့ပညာဖိအစီအစဉ်တွေနဲ့ရသမျှကိုပြန်ပေးဖို့ကြိုးစားတယ်လူတွေကိုငွေပေးလိုက်တာတက်ပညာပေးတာကပိုတန်တယ်ပိုတန်ဖို့ရှိတယ်လို့ငါယူဆတယ်ဆိုပါတော့ဒုတိယကိုမင်းအလကားပေးနိုင်ရင်ဒေါ်လာ9000 1000ပေါ့ဒါပေမဲ့စီးပွားရေးပညာသင်ပေးလိုက်တာဟာသူ့အတွက်သိမ့်သန်းကတိမကတဲ့ကြီးပွားချမ်းသာမှုပေးလိုက်တာရောက်ပါတယ်လူတယောက်ကိုလမ်းမှန်ပြပြီးတတိချစ်ပြောင်းလုပ်ပေးနိုင်တာနဲ့အမျှလမ်းမရောက်ကြောက်မကြအောင်အသိပညာပေးတာလည်းသူ့ကိုသိမ့်ရှိဆုံးရှုံးမှုကကာကွယ်ပြီးချမ်းသာစေတယ်မဟုတ်လားကျွန်တော်တို့သင်ပေးတဲ့ပညာဟာအသက်50 60အရွယ်ဖိုးအိုအမေအိုပေါ့ဆအရွယ်တွေကိုတောင်းနှစ်နှစ်ငယ်တွင်မီလန်နာပီလန်နာတွေဖြစ်လာနိုင်စီမယ်လို့ယုံကြည်ပါတယ်။လူငယ်လူရွယ်ဆိုရင်တော့စိုးစရာမရှိတော့ဘူး။သူတို့ဟာကမ္ဘာကုလသမဂ္ဂကိုတန်းထောင်ခန်းရှိလူနေတဲ့ဒေါ်လာ4ဘီလီယံကျော်လူတဲ့ဘေဂိတ်တို့လိုစေတနာရှင်တွေဖြစ်ဥမှမလွဲပါဘူး။ဈေးရချိန်မှာပေးလူမဲ့အန်ခဲထားတာကိုပြပြပြင်းအကောင့်ထဲပေါ်မှာတည်ကြပါတယ်။ဒါဆိုရင်ကျွန်တော်တို့ရဲ့လူကမ္ဘာကြီးဟာခင်မီဖွံ့ဖြိုးတိုးတက်သားရဆုပ်ပြေးပြီးကျက်တဲ့မင်္ဂလာပေါင်းနဲ့ခါညောင်းလှပသွားမှာပဲမဟုတ်ပါလားခင်ဗျာနီဂိုမချာမီကရင်းနှီးမြှုပ်နှံမှုတင်းထဲမှာကျွန်တော်အခုလိုအမေးခံပါတယ်ကျွန်တော်ဘယ်အင်တာနက်ကုမ္ပဏီမှာရင်းနှီးမြှုပ်နှံမှုလိုရမှာလဲဆရာတဲ့ကျွန်တော်တုံ့ပြန်ချက်ကတော့မင်းဘာဖြစ်လို့တခြားလူရဲ့အင်တာနက်ကုမ္ပဏီမှာရင်းနှီးမြှုပ်နှံမှာလဲဘာဖြစ်လို့မင်းကိုယ်တိုင်အင်တာနက်ကုမ္ပဏီထောင်းပြီးလူတွေကိုအစုမဝင်ခိုင်းတာလဲစောင်းရှေ့ဘက်မှာရေးခဲ့တယ်လို့ဒီပြင်စာအုပ်တွေထဲမှာလည်းပိုင်းဆိုင်မှုတွေကိုဘယ်လိုဝယ်ရမလဲဆိုတာကပါမှာဖြစ်ပေမဲ့ဒီစာအုပ်မှာတော့ပိုင်းဆိုင်မှုတစ်ခုကိုဖန်တီးဖို့ကြံစပြီးနောက်ထပ်ပိုင်းဆိုင်မှုတွေဝယ်ဖို့ဘယ်လိုလုပ်ရမလဲဆိုတာတင်ပြထားပါတယ်။ဘာကြောင့်ဒီလိုလုပ်ဖို့အချိန်မီနိုင်ရမှာလဲ။ကိုယ်ပိုင်လုပ်ငန်းပိုင်းဆိုင်မှုတစ်ခုရယူဖို့ဆိုတာမခက်လာပါဘူး။ဆယ်နှစ်သားဒီကဘာ1998ခုအော်တိုဘားလ17ရက်နေ့မာရီလင်းကအမေရိကန်သတင်းစာကြီးတွေမှာ
မျက်နှာအဖြစ်ကြောင်ကြောင်တစ်ခုထည့်ရမှာကဘာကြီးဟာအခုမှသက်ဆယ်နှစ်သားပဲရှိပါသေးတယ်လို့ပြောပါတယ်သူဘာကြောင့်ဒီစကားကိုဒီလိုပြောခဲ့တာပါလဲဆန်ဆက်တော့ဘာလင်တရန်ကြီးပြောချသွားတာဆယ်နှစ်ပဲရှိခဲ့တာကိုညွှန်လိုက်တာပါဘာလင်တရန်ကြီးကိုပြောချလိုက်တဲ့အဖြစ်ဟာစီးပွားရေးတမိုင်းပညာရှင်တွေရဲ့အမြင်အရစမုခေဆုံးသက်သွားပြီးပညာခေကလကဖွင့်လိုက်တာပဲလို့ဆိုပါတယ်တရင်နဲ့ပညာခေမတိ
ွယ်ကြော်လာတဲ့ချိန်မှာတော့အတွင်းထဲဝင်ပြီးတော့ယင်းနှိမ့်ညွန့်လာကြပါပြီ။ကိုရိုင်းအင်တာနက်ကုမ္ပဏီဘာဖြစ်လို့မထားရလဲဆိုတာဒီနေ့ပညာခက်ကြီးမှာအပြင်လူလုံးမဲ့အစားအတွင်းလူအဖြစ်ဘာကြောင့်ယင်းနှိမ့်မညွန့်တာလဲလို့ပြောတဲ့အဓိပ္ပာယ်ပါပဲ။ခက်သုံးခက်လေယာခက်မှာဘယင်တွေမျိုးစားတွေနယ်စားတွေချမ်းသာကြပြီ။စင်းရဲသားတွေချမ်းသာခွင့်မရခဲ့ပါဘူး။90 10နီးရမှာအရာ30ရာခိုင်နှုန်းချမ်းသာဖို့90ရာခိုင်နှုန်းကမွေးနေကြပါတယ်စမှုခွက်ကြတော့လေမြေရှင်ကြီးတွေအရင်ရှင်ကြီးတွေကအစီအနှစ်တွေစားလို့အများပြည်သူတွေကနင်းပြဘွားရောက်ခဲ့ပါတယ်90 10နီးရမှာပဲဩဇာထွန်းမှုခဲ့တာဆိုပါတော့အခုပညာခက်မှာတော့မိုးကျရွှေကိုရီကြီးချမ်းသာပြီးတကိုးကြီးတာမဟုတ်တော့ဘဲနဲ့ကျန်ရင်ဖိုင်ညာရင်ရှိရင်အသက်အရွယ်မြေချမ်းသာနိုင်ပါပြီနီးပညာနဲ့စီးပွားရေးပညာတွေနားလေတက်ကျွမ်းရင်ဘီလီယံကြီးတွေတော့ဖြစ်နိုင်ခွင့်ရမှာပါအင်တာနက်ဝက်ဆိုက်တွေထွန်းကားလာတာနဲ့နောက်ခက်ပေါ်တထည်တွေဖြစ်လာကြပါတယ်ဒါ90 10စီးကန်းတောင်ပြောင်းသွားပြီလို့ဆိုနေပါတယ်ဒီခက်ကြီးမှာတရင်ဦးတဲ့လူဒါမှမဟုတ်ไอเดียကောင်းတဲ့လူတွေဟာလူချမ်းသာစင်ဝင်ကုန်ကြပါတယ်တချို့တော့ကရွှေပုံစံလူကုန်တန်းတွေသာတင်ခွင့်ရတဲ့ပညာမျိုးစုံတွေကိုကမ္ဘာလူငယ်တွေတင်ခွင့်ရကြတယ်လို့ပညာတွေတက်ပြီးလူနှက်ချမ်းသာတွေဖြစ်လာကြပါတယ်အိုင်ဒီယာဟောင်းတွေဆွေးကြံခဲ့ရတာနဲ့အမျှအိုင်ဒီယာအသက်အဆန်းတွေရှေ့ထွက်လာပြီးပိုကောင်းတဲ့အိုင်ဒီယာတွေထိတ်တန်းရောက်လာတယ်ဥပမာလင်းရင်လက်မှတ်ကိုအဝေးကြီးသွားတန်းစီစရာမလိုပဲအိမ်ကနေပြီးတော့အွန်လိုင်းအင်တာနက်နဲ့ဝယ်လို့တောင်ရနေပါပြီနောက်ကဘာမှာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ခရုစိတ်ဆက်ပွဲကြီးအတွင်းကခရုစိတ်ဆက်သားတွေHindu RDC ကနေရခဲ့တဲ့ဒုက္ကနံကြီးကနံစတာတွေတွေ့ပြီးအဆင့်ဆင့်ထပ်ထွင်ပြုလုပ်ခဲ့ရကပညာရဲ့အသီးသီးမှာဖွံ့ဖြိုးတိုးတက်ခဲ့ဆုံးကွန်ပျူတာဆိုတာလည်းပေါ်လာခဲ့ပါတယ်။ခက်ကြီးပြောင်းလဲသွားပုံကနေတဆင့်မယုံနိုင်စရာအတိပါပဲ။ရှေ့ဆက်လက်တစ်ဖြက်ဖြက်ပြောင်းလဲနေအောင်မယ်။တတိပိပိစကားနဲ့ဆိုရင်ဒီနေ့မှန်နေတာတွေဟာမနေ့ကမှမှားသွားနိုင်တယ်ပေါ့။ခက်နဲ့တပြင်းညီလိုက်မပြင်းနိုင်ရင်တော့ရေကူးမတတ်တဲ့လူကြော်တွန်းတွန်းမြုပ်တလို့ပလုံကနေမြုပ်သွားမှာပါအပြောင်းလဲကစမ်းကြယ်ရော့ပေရော့နဲ့မာဂက်ဒဲရုဆိုတဲ့နာမည်တွေလူတိုင်းလူလူသိကြကြားဘူးကြမှာပါနှစ်ယောက်စလုံးကတက်ဆက်နယ်သားတွေဖြစ်ပြီးပညာခက်စီးပွားရေးမှာဝေချံခဲ့ကြသူတွေကြီးပါပဲဒါပေမဲ့မကြာသေးခင်ကပဲရော့ပေဟာစီးပွားရေးတလဟောကြဆင်းသွားတာကတဲကတော့ရှုကနေမိုးပေါ်ပြန်တက်သွားပါလေ။နှစ်ယောက်စလုံးဟာပညာခက်မှာချမ်းသာခဲ့ကြတာချင်းအတူတူဘာကွာလို့ဘယ်လိုဖြစ်သွားတာလဲ။အဖြေချရရင်တော့ခက်ရဲ့အပြောင်းလဲမြန်တာကိုတွေ့ရမှာပေါ့။ခက်ပြောင်းလဲသွားပုံတွေကိုနယူးယောက်တိုင်းသတင်းစာထဲမှာစောင်းပါရှင်သောမတ်ဖရက်မင်းကရေးထားပါလေ။စီအီခက်ကလာအိုင်းစတိုင်းရဲ့နှိုင်းယနီးယမှာ E = MC square ကလွှမ်းမိုးခဲ့တယ်။1945ခုနှစ်အမေရိကန်ကဂျပန်ကိုအနုမြုံပုံကျဲပြီးတဲ့နောက်ပိုင်းမှာစီးပွားရေးဩဇာတက်လာသလိုစစ်ရေးကြီးစိုးမှုကိုလည်းအင်္ဂလန်လက်ထက်ကလွှဲယူနိုင်ခဲ့တယ်။1980ပြည့်နှစ်များမှာလူတိုင်းကဂျပန်ဟာအမေရိကန်နိုင်ငံကိုစီးပွားရေးအထုံးနဲ့တိုက်ခိုက်ပြီးအနိုင်ယူမယ်လို့ထင်ခဲ့ကြတယ်။နီကီကတော့ဈေးခွက်ဖွင့်လိုက်တာကိုဒါပေမဲ့ဂျပန်ရဲ့စီးပွားရေးအောင်မြင်မှုတက်တန့်ဟာတိုးခဲ့ရတယ်။အမေရိကန်နိုင်ငံကE = MC square ကနေပြီးမိုးရဲ့ဥပဒေကို mode law လို့ပြောင်းကင်ပြီးအစွမ်းပြလိုက်ပါတယ်။မိုးရဲ့နေရာမှာက Margaret Chase ပြားလေးတွေရဲ့စွမ်းအားဟာ18လကြာတိုင်းနှစ်ဆတက်သွားမယ်တဲ့။ဒီလိုနဲ့ဒီနေ့ American ဟာနည်းပညာနဲ့ဆက်လက်နဲ့အရာမှာဘယ်သူမှမရှင်းတော့အောင်အားသာပြီးမဟာအင်အားကြီးနိုင်ငံအဖြစ်ကမ္ဘာအာဏာကိုခေါင်းဆောင်ထားနိုင်တာပဲ။ America အနေနဲ့
Lene Pianpoy Mata, Jemuni, Dolly do so be it, Junior Hongi Lube, so be it that no chanima, Jindibari. Valentine Pule to a Tongoya Shesseneco, Gunna Napaima, American Sibaya, don't do to Tayaga, the Rene Nipinya get a tail dog at Agla. Dilo Dilo, Amiante, Pionlen and Agale, Ayenshin Nanga baby, Lulaso, Pionle Quint, Yagelo Babe. Japan, no, England, no, ha, American, no, I mean, like my piano and get a gar. Can you chas in it? A mew mew don't know where Moody can I look your body. Deniso in, breathe the rest in it, ya, layakema, down in Jangelo, so about me. Daha, pupin, santa mu, lopu yima, yoya, sweriga, laupian sweater, chamabe. Idea, wa, jangipanyi, wa, yo minyan sura. Ludia Chanara, Tanaganule, Saimare. Lesson Zaga. Disau Sama, the Tepibi, Jambizaka Pine, Tama Yini Munan the Dugu, Pioga Shibare. Anyatrama Piscine, Tama Lone, Ginamine, Nere. Tata Chanchibu, Longe Amakanche Yabu, Chantabu, Yini Munam, Lotabe Pipi, Jesu Bubiro, Simbangiliro, Chamapa. Binyakajima, Yayaha, Alenone, Miano Pionle Nibare. Amagan Chetri, Nether and Hilavare. Tapacale, Quinlani, Pupun Lavare. Siboy Pinane, Jinimu Namu, Puhutu Dariha, Atatamia, a yejibare. Dane mia, the tipi be all a pity, Dama and Yatra, a piercing air sure, Sakale, Dinipu, a tella yejizumabe. Biliana Jiri, Pichaba Zelu, Santa Puye. Robert Tikiosaki. Sharon Lashla. 你妈变得你奶。